အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာကတော့ထူးထူးခြားခြားစုဆောင်ထားတဲ့ content လေးအကြောင်းပေါ့နော်ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းရင်းကတော့အသေးရောင်အတဝါယောဂာနဲ့ဒီအသေးကင်ဆာယောဂာရဲ့ဆက်ဆက်ပုံလေးကိုကျွန်တော်အသေးစိတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီအကြောင်းအရာတွေအားလုံးက Hello Siawan ဆိုတဲ့ဒီ website ကနေပြီးတော့ reference ယူထားတာပါအဲ့အရာမှပြန်ပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမဆုံးပြောရမယ်ဆိုရင်အသေးရောင်ယောဂရဲ့အကြောင်းအနေပြီးတော့ရင်းစပြီးတော့ပြောပြပါမယ်ကျွန်တော်တို့ virus ပိုးကြောင့်ဖြစ်တဲ့အသေးရောင်ယောဂဆိုတာကအသေးရဲ့လုပ်ငန်းတွေကိုထိခိုက်စေပြီးတော့အသေးကင်ဆာအထိဖြစ်ပွားစေနိုင်ပါတယ်အသေးရောင်ယောဂမှာသူက A B C D E ဆိုပြီးတော့မျိုးကွဲ၅မျိုးရှိပြီးတော့ပိုးအားလုံးကအသေးရောင်ယောဂဖြစ်ပွားစေနိုင်ပြီမဲ့လို့ဖြစ်ပွားနည်းလမ်းတွေကတော့ကြွားချပါတယ်အသေးရောင်ယောဂ A ပိုးအသေးရောင်ယောဂအီပူဟာကုသတံမြန်မာတယ်အလူနာရဲ့မစင်မှာပါတတ်ပြီးတော့မတန်ရှင်းတဲ့ရည်နဲ့အစာအစာတို့ကနေပြီးတော့ကုသနိုင်ပါတယ်ဒါအပြင်လိမ့်ဆက်ဆက်ချင်းကနေပြီးတော့လည်းကုသနိုင်ပါတယ်မပြင်းထန်တဲ့အသေးရောင်ယောဂအီပူဆိုတာကတော့ကုသရံမလိုအပ်ပါဘူးအသေးကိုတစုံတရာထိခိုက်ခြင်းမရှိဘဲနဲ့လည်းပြန်ပြီးတော့ကောင်းမွန်လာနိုင်ပါတယ်ဒါပေမဲ့လို့အသေးရောင်ယောဂဒီအီပူဟာဆိုရင်တစ်ခါတည်းရံမှာပြင်းထန်စွာဖြစ်သွားတတ်ပြီးတော့အသက်အန္တရာယ်ဖြစ်စေနိုင်ပါတယ်။ညဉ့်ညံ့တဲ့နေရာများမှာအဖြစ်များတဲ့အတွက်ကြောင့်အကူရည်တန်းရှင်းမှုမြင့်တင်ခြင်းဟာဆိုရင်ဖြင့်ဒီအသေးရောင်တဝါပူအီပူကိုကျွန်တော်အကောင်းဆုံးကာကွယ်မှုဖြစ်ပါတယ်။အခုအခါမှာဆိုရင်တော့ဒီအသေးရောင်ယောဂပူအီပူကာကွယ်မှုရန်အတွက်ထျောက်တဲ့ကာကွယ်ဆေးတွေလည်းရှိနေပါပြီ။အသေးရောင်ယောဂဘီပူအသေးရောင်ယောဂဘီပူဆိုတာကတော့အသေးရောင်အတဝါဘီပူကြောင့်ဖြစ်တဲ့ပြင်းထန်တဲ့အသေးယောဂဖြစ်ပါတယ်။ယောဂပူပါဝင်တဲ့သွေးတုပ်ဘူးနဲ့တခြားခန္ဓာကိုယ်မှာအရေးများနဲ့ထိတွေ့ခြင်းအပြင်လည်းကုသနိုင်ပါတယ်။ယောဂါဘူပါတဲ့သွေးအားသွေးမိခြင်းအဆူခြင်းတို့ကနေပြီးတော့လည်းကုသနိုင်ပါတယ်။အသေးရောင်အသက်ဝါဘီဘူးရှိတဲ့မိခင်ကနေပြီးတော့ခလေးမွေးချိန်မှာ၎င်းခလေးငယ်သေးချိန်မှာအသေးရောင်အသက်ဝါဘီဘူးရှိတဲ့မိသားစုဝင်တယောက်ယောက်စီကနေပြီးတော့လည်းကုသနိုင်ပါတယ်။တနည်းအောက်ကလေးနဲ့ခလေးငယ်များမှာနာတရှိအသေးရောင်ယောဂါဘီဘူးဖြစ်လွယ်ပါတယ်။ကျန်းမာရေးလုပ်သားများမှာလည်းအဖြစ်များပြီးတော့ယောဂပုသေဆောင်တဲ့အဆူမိခြင်းကနေပြီးတော့လည်းကုသနိုင်ပါတယ်။လုံခြုံထိရောက်တဲ့ကာကွယ်ဆေးတွေများလည်းရှိနေပါပြီ။ယောဂကိုပျောက်ကင်းအောင်တော့မကုသနိုင်သေးပါဘူး။ဒီယောဂပုရှိတဲ့လူအားဆိုရင်အခြားသူတွေကိုမကုဆိုင်နိုင်အောင်ချုပ်တင်ကာကွယ်မှုတွေပြုလုပ်ပြီးတော့ယောဂမှာပြန်ပွားစေအောင်ပြုလုပ်ရမှာဖြစ်ပါတယ်။တချို့လူများမှာအသေးရောင်အတဝါဘီပိုးကုဆက်ခံရမှုကအနာတရှိအဖြစ်သို့ကူပြောင်းသွားတတ်ပါတယ်။ကုဆက်ခံရပြီး6လကျော်တဲ့အထိပိုးအားမပြောက်ခင်းတဲ့အချိန်မှာဆိုရင်နာတာရှိအသေးရောင်ယောဂဘီပိုးအဖြစ်သတ်မှတ်နိုင်ပြီးတော့နာတာရှိအသေးရောင်ဘီပိုးသမားများမှာအသေးပျက်စီးမှုနဲ့အသေးကင်ဆာအသေးခြောက်မှုတွေကိုဖြစ်ပွားစေနိုင်လို့မြင့်တက်လာပါတယ်။နောက်ထပ်တစ်ခုကတော့အသေးရောင်ယောဂစီပိုးဖြစ်ပါတယ်။အသေးရောင်ယောဂစီပိုးကအသေးကိုထိခိုက်စေပြီးတော့အသေးအားရောင်ရမ်းစေတဲ့ယောဂတစ်မျိုးဖြစ်ပါတယ်။ယောဂပူပါတဲ့သွေးနဲ့ထိတွေ့တာတွေမူရစီတုံးတဲ့အချိန်မှာအတ္တိမြဝေတုံးဆွဲခြင်းတို့ကနေပြီးတော့ကုဆတ်နိုင်ရတာမကဘူး။လိမ္မာတစ်စက်လည်းကုဆတ်နိုင်ပါတယ်။အသေးရောင်အတဝါစီပိုးอ่ะဆိုရင်တော့အသေးရောင်အတဝါပိုးများတဲ့မှာအဆိုးဆုံးဖြစ်ပါတယ်။ကာကွယ်ဆေးလုံးဝမရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်။အသေးရောင်အတဝါယောဂဒီပိုးအသေးရောင်အတဝါယောဂဘီပိုးရှိတဲ့သူဟာအသေးရောင်အတဝါယောဂဒီပိုးပါတွဲရှိနေတတ်ပြီးတော့ဆိုးွားတဲ့ရလက်တွေရရှိနိုင်ပါတယ်။ဘီပိုးကာကွယ်ဆေးထိုးထားခြင်းအပြင်လည်းဒီအသေးရောင်တဝါဘီပိုးကိုလည်းကာကွယ်မှုပေးပါတယ်ဆိုလိုချင်တာကအသေးရောင်တဝါဘီပိုးရှိရဲ့လူကဒီပိုးလည်းဖြစ်နိုင်ပါတယ်အဲ့ဒီအတွက်ကြောင့်အသေးရောင်တဝါဘီပိုးယောဂါကာကွယ်စည်းတာထူထောင်မယ်ဆိုရင်ဒီပိုးကိုပါကာကွယ်ပြီးသားဖြစ်မှာပါအသေးရောင်တဝါယောဂါဤပိုးဒီပိုးကဆိုရင်မတန်ရှင်းတဲ့ရည်နဲ့အစားစာနေပြီးတော့ကုသနိုင်ပါတယ်တချို့ဖွံ့ဖြိုးဆဲနိုင်ငံတွေမှာလည်းအဖြစ်များပါတယ်ကာကွယ်စည်းတွေဖတ်ပေါ်နေပြီမဲ့လို့ကျေပြန့်စွာတော့မရှိနိုင်ကြပါဘူးနောက်ထပ်ကျွန်တော်ဆက်လက်ပြီးတော့တင်ဆက်ပေးသွားမယ့်အကြောင်းရင်းကတော့ဒီအသေးကင်ဆာရှိရင်ကျွန်တော်ရှောင်ရမယ့်အစားအစာလေးတွေကိုပြောပြသွားမှာဖြစ်ပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့အဆိုအရအသေးကင်ဆာကမျိုးသားများမှာ၅ခုမြောက်အဖြစ်ဆုံးကင်ဆာဖြစ်ပါတယ်။အသေးကင်ဆာလိုပဲဆိုးရတဲ့ကျန်းမာရေးပြဿနာတွေဖြစ်လာရင်ကျွန်တော်အသေးပြန်ကောင်းမှုစီဖို့ကူညီဖို့အတွက်အဟာရကြေဝတဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာလေးကိုစားသုံးရလိုအပ်ပါတယ်။အသေးကင်ဆာဖြစ်ရင်ရှောင်တဲ့အစားအစာချို့ကိုကျွန်တော်ဆက်လက်ပြီးတော့တင်ပြပြီးတော့မှာပါ။နံပါတ်1ကတော့ကျွန်တော်တို့စားလျှော့သုံးရပါမယ်။အရသာရှိဖို့အတွက်ကျွန်တော်စားထည့်ချက်ရတယ်ဆိုပေမဲ့လို့စိတ်မကောင်းစွာနဲ့ပဲအသေးကင်ဆာဖြစ်ပေါ်ရင်တော့ကျွန်တော်တို့စားအသုံးပြုခြင်းကိုဖြတ်တောက်ရပါလိမ့်မယ်။အသေးကင်ဆာရဲ့ရောဂါလက္ခဏာတွေက
စားနဲ့စားများများပါတဲ့အစားတွေစားပါများရင်ပိုဆိုးလာနိုင်ပါတယ်ကျွန်စားဟာဆိုရင်အသေးမှရှိတဲ့ရောင်ရမ်းမှုလက္ခဏာတွေကိုလှုံ့ဆော်ပြီးတော့ပိုပြီးတော့ဆိုးလာစေနိုင်ပါတယ်စားဟာအသေးမှအရေးစုပြုံခြင်းကိုဖြစ်ပေါ်ပြီးတော့ဖောယောင်စေပါတယ်စားကဆိုရင်ခန္ဓာကိုယ်ကိုရေပိုဆုပ်စေပြီးတော့ရေများထိမ့်သိမ်းထားစေပါတယ်အစားစာမှာစားအသုံးပြုခြင်းကိုရှောင်လုံတာမှာကပဲထုတ်ပို့ထားတဲ့အသင့်အစားသုံးကုန်တွေဒါမှမဟုတ်ရင်ပြီးတော့စုပြုတ်မှုတွေအေးခံထားတဲ့ညစာတွေပြီးတော့ရောင်တန်းကုတ်ကြီးတွေကိတ်ပုတ်တွေပိုင်ပုတ်တွေအဲ့အရာတွေကိုလည်းစားသုံးရမှာစင်ကြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ပရိုတိန်းများများပါတဲ့အစားအစာတွေကိုရှောင်ကြရပါမယ်အသေးကင်စာဟာခန္ဓာကိုယ်ကနေပြီးတော့ပရိုတိန်းစုပ်ယူမှုကိုထိခိုက်စေပါတယ်ပရိုတိန်းကလိုအပ်တဲ့အာဟာရတွေကိုရောက်အောင်ဖြုတ်ခွဲချစ်ဖြတ်ရန်အဆင့်အများကြီးလိုအပ်ပါတယ်ဒီအသေးပျက်စီးသွားပြီဆိုရင်တော့ဖြုတ်ခွဲတဲ့လုပ်ငန်းစဉ်ဟာဆိုရင်တော့အရန်ကိုခက်ခဲသွားတာဖြစ်ပါတယ်ပရိုတိန်းအလွန်စားသုံးခြင်းကအသေးနဲ့ခန္ဓာကိုယ်မှာအဆိပ်ဖြစ်စေတဲ့အညစ်အကြေးတွေစုပြုံခြင်းဖြစ်ပေါ်စေပါတယ်ပြီးတော့သူကနေပြီးတော့ဒီအသေးအားကိုပို့ပြီးတော့အန္တရာယ်ဖြစ်စေပြီးတော့လက္ခဏာတွေကိုလည်းထိရှားစွာဖြစ်ပေါ်စေပါတယ်ပရိုတိန်းပါဝင်တဲ့အစားအစာတွေကိုလျှော့ပြီးစားခြင်းအပြင်ယောဂါကိုတက်တာစေနိုင်တယ်လို့သိရှိရပါတယ်အစာချေဖြန့်ရန်ခက်တဲ့ပရိုတိန်းများများပါတဲ့နှုတ်ထွက်ပစ္စည်းတွေအသားတွေဖြစ်တဲ့ကြက်ဝတ်ငါးနဲ့ဥတွေစားမဲ့အစာဒီအပင်ရရတဲ့ပရိုတိန်းတွေဖြစ်တဲ့ပဲပစ်ဆက်ထုတ်ကုန်လေးပဲတောင်ပဲသီးတွေကိုရွေးချယ်စားသုံးသင့်ပါတယ်ထိုပရိုတိန်းတွေကတော့ခြေဖြက်ရလွယ်ကူပြီးတော့အသေးကိုအနားပေးပါတယ်အစားတောက်ထဲမှာပရိုတိန်းတွေကိုတော့လုံးဝရေတော့မပေးရှာသင့်ပါဘူးရေပွားအဖြစ်အသင့်စားအသားတွေကိုမစားရပါဘူးကျွန်တော်တို့ကအသင့်ပြုလုပ်ထားတဲ့အသားကြောင့်ပါလို့ပြောချင်တာပါမစားသင့်ပါဘူးကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့ကင်ဆာအေဂျင်စီဖြစ်တဲ့ကင်ဆာသုတေသနနိုင်ငံခြားအေဂျင်စီတစ်ခုရဲ့ပြောဆိုချက်အဆိုရင်တော့ကျွန်တော်အသင့်စားအသားတွေများများစားခြင်းဟာကင်ဆာအမျိုးအစားများစွာကိုဖြစ်စေနိုင်တယ်လို့ဆိုပါတယ်နောက်ထပ်တစ်ချက်ကတော့အသေးကျန်းမာရေးအတွက်အဆီများတဲ့ခိုလက်စတရောများတဲ့ကယ်လိုရီများတဲ့အစားအစာတွေကိုရှောင်ကျဉ်ရမှာဖြစ်ပါတယ်အဝလွန်ခြင်းကိုကာကွယ်ဖို့အတွက်တရိတ်ဆန်ကနေပြီးတော့ရရှိတဲ့အဆီနဲ့တန့်စင်ထားတဲ့သကြားစတဲ့ကယ်လိုရီများကြီးပါတဲ့အစားအစာတွေကိုလျှော့စားပါမယ်အဆီများကိုလည်းလျှော့စားဖို့အတွက်လိုအပ်ပါတယ်အဆီများစွာစားသုံးခြင်းဟာဆိုရင်တော့အသေးစီပုံချင်းကိုဖြစ်စေနိုင်ပါတယ်အဆီများတဲ့အစားအစာတွေလွန်စားခြင်းကကင်ဆာကုသမှုတွေပြီးရင်အသင့်စားအစားအစာများကြောင့်ဝင်ပိနေတဲ့အသည်းကိုပိုပြီးတော့ဝင်ပိစေပါတယ်ရောင်တန်းပြင်ဆင်ထားတဲ့ကိတ်ပုတ်တွေကူကီးတွေပိုင်ပုတ်တွေကျက်သွန်ကြော်ကွင်းတွေပြီးတော့အာလူးချောင်းကြော်တွေစားတဲ့အဆီများတဲ့အစားအစာတွေကိုစားသုံးခြင်းကိုရှောင်ချင်သင့်ပါတယ်နောက်တစ်ချက်ကတော့ပိုပြီးတော့ကျန်းမာရေးကောင်းမွန်လာဖို့အတွက်အရက်စစ်လိတ်တောက်ပါကဖြတ်ရပါမယ်စစ်ပြင်းလိတ်နဲ့အရက်ကိုရှောင်ချင်ရင်ဟာဆိုရင်တင်လုံနိုင်တဲ့အရေးကြီးတဲ့ကျန်းမာရေးဆုံးဖြတ်ချက်တစ်ခုဖြစ်ပါတယ်။အရက်ကိုလုံးဝမတောက်နိုင်ပဲမနေနိုင်ဘူးဆိုရင်တော့အနည်းငယ်ပဲတောက်ပါမယ်။ရှင်သာ၊ဥမာကြီး၊အစုပ်၊ကြောက်ကက်၊အသည်စတဲ့ကင်ဆာအမျိုးမျိုးဖြစ်နိုင်ချေအန္တရာယ်ကအရက်တောက်တဲ့ပုံမှာမူတည်ပြီးတော့ဖြစ်ပွားပါတယ်။ဆစ်ပြင်းလိပ်တောက်ခြင်းဟာဆိုရင်လည်းကင်ဆာဖြစ်နိုင်ချေကိုမြင့်မားတဲ့အရေးကြီးချက်တစ်ချက်ဖြစ်ပါတယ်။ကမ္ဘာတဝန်းမှာဆိုရင်ကင်ဆာနဲ့သေဆုံးမှုပေါင်းရ20ရာခိုင်နှုန်းကဆစ်လိပ်တောက်ခြင်းကြောင့်ဖြစ်ပေါ်စေရလို့သိရှိရပါတယ်။ဘယ်ဆစ်ပြင်းလိပ်မဆိုတောက်တုံးခြင်းအဆိုရင်တော့ကင်ဆာဖြစ်ပေါ်နိုင်ခြင်းကိုမြင့်တက်စေပါတယ်။ဆစ်လိပ်တောက်ခြင်းအဆိုရင်ကင်ဆာအမျိုးမျိုးနဲ့ဆက်နွယ်လျက်ရှိပါတယ်။ဆစ်ပြင်းလိပ်မတော့ရင်ပင်ဒီကိုယ်တိုင်ဆစ်လိပ်မတော့ပြီလို့ကျွန်တော် second spoke ကလို့ခေါ်တယ်။ဆစ်လိပ်တောက်တဲ့လူအနားမှာနေတဲ့သူပေါ့လေနော်။အဲ့လိုတခြားတောက်တဲ့ဆစ်လိပ်ကိုရှူချက်မိတဲ့သူပင်ရင်ဒီအဆုတ်ကင်ဆာဖြစ်နိုင်ခြင်းကိုမြင့်တက်စေနိုင်ပါတယ်။အဲ့ကြောင့်မလို့ထပ်လောင်းပြောလို့ကျင်တာကတော့အသေးကင်ဆာရောဂါအသေးမကောင်းတဲ့လူတယောက်ပါဆိုရင်တော့ကိုယ်တိုင်ဆက်လိပ်မတောက်တဲ့အပြင်ဆက်လိပ်တောက်နေတဲ့နေရာတွေနဲ့ပါနည်းနည်းဝေးဝေးနေတင်ပါတယ်။အသေးကင်ဆာဟာဘလို့အလားအပ်တဲ့ဘေးအတွက်ဆူချူတွေကိုဖြစ်ပေါ်စေပါတယ်။ဥပမာကိုယ်လေးချိန်ကြာဆင်းခြင်း၊ဝမ်းပိုက်နာခြင်း၊အော့အန်ခြင်း၊ပြုတ်တက်ခြင်း၊စားစားခြင်းစိတ်မရှိခြင်းအဲ့အရာတွေဖြစ်ပွားစေနိုင်ပါတယ်။ချို့စားစားတွေကိုရှောင်ကျဉ်ခြင်းရတော့အသေးကိုပြန်လည်ကောင်းမွန်စေဖို့ကုသနိုင်ပါတယ်။အသေးကင်ဆာအတွက်ဆေးဘက်ဝင်ဆေးတွေကြောင့်ကိုကျွန်တော်ဆက်လက်တင်ပြသွားမှာဖြစ်ပါတယ်။အသေးကင်ဆာဟာဆိုရင်အစောပိုင်းအဆင့်မှာကုသရင်တော့ကျွန်တော်တို့လုံးဝပြတ်ကင်းနိုင်ပါတယ်။ဆေးဘဝင်ဆေးတွေကကျန်းမာရေးအတွက်ကောင်းကျိုးအများကြီးသက်ဆောင်နေပေမဲ့လို့ဓာရီကိုအသုံးမပြုခင်မှာဆရာဝန်နဲ့အမြဲတမ်းတိုင်ပင်ဆွေးနွေးတင်ပါတယ်။ပိုပြီးစဉ်းစားချင့်ချိန်ဖို့ရအတွက်ဒီဆေးဘဝင်များအကြောင်းကိုကျွန်တော်တို့ဆက်လက်တင်ပြပြီးသွားမှာဖြစ်ပါတယ်။နံပါတ်၁ဇီယာ။ဇီယာဟာဆိုရင်ကျွန်တော်အဆိပ်ပုံစံအသီးရှိတဲ့အပင်တစ်မျိုးဖြစ်ပြီးတော့ဒါထုံးမလို့ခေါ်တဲ့အသေးအကျိတ်ကင်ဆာကုသပြန်ပွားခြင်းကိုထိ ंछ ုပ်နိုင်ပါတယ်။ခိုဆေးဘဝင်အပင်ကအသေးဆဲတွေကို apoptosis လို့ခေါ်တဲ့စီစဉ်၍ဆဲသွေးခြင်းအပြင်တက်ပြီးတော့အသေးကင်ဆာအကျိတ်တွေကိုရှော့ချဖို့အတွက်ကူညီပါတယ်။နံပါတ်2ကတော့ကြက်သွုံယူပါ။ဟုတ်ပါတယ်။ကြက်သွုံယူကိုဆေးဘဝင်နဲ့ချက်ပြုတ်နိုင်တဲ့စွမ်းရည်တွေကြောင့်ကျွန်တော်နှစ်ထောင်ပေါင်းများစွာခရီးအတိုင်းအသုံးပြုလာကြပါတယ်။ကြက်သွုံယူမှာဆိုရင်
sulfur power နဲ့ drop bound တွေအထူးသဖြင့် Alexin နဲ့ Allen တို့ဟာဆိုရင်အသေးကင်စာဆဲလ်တွေကိုတိုးပွားခြင်းနဲ့ရွှေ့ပြောင်းခြင်းကိုတားမြစ်နိုင်တယ်လို့ပြောကြည့်ကြပါတယ်။ဆူလေးပင်ဆိုရင်တော့ကျွန်တော်အသေးကိုတန်ပါစေရလို့ပြီးကြပါတယ်။ဒီဆေးဘက်အဝင်အပင်အားဆိုရင်ဓာတုကူထုံးတွေကိုခံယူစေအတွင်းမှာပဲကျွန်တော်အသေးကိုကောက်ွက်ပြနိုင်တယ်လို့သတ်သိပြထားပြီးဖြစ်ပါတယ်။နံပါတ်၄ကတော့ quick grass လို့ခေါ်တဲ့ဂျုံမျက်နှာလို့ခေါ်ပါတယ်။ကျွန်တော်ဒီ feign ကထုတ်တဲ့ဆေးလေးရှိပါတယ်။ quick grass ကဆိုရင်ဒီသွေးတန့်ဆေးအသေးနဲ့ကြောက်ကပ်ကိုတန့်ရှင်းတဲ့ဆေးအဖြစ်ကျွန်တော်ဆောင်ရွက်ပေးပါတယ်။ခေလံပူများအရာဆိုရင်ကျွန်တော်နေ့စဉ်အသုံးပြုပြီးတော့နှစ်ပတ်လောက်ကြာတဲ့အချိန်မှာသွေးနဲ့တရှူအတွင်းမှာအောက်ဆီဂျင်ပမာဏများလာပြီးတော့သွေးလက်ပတ်ခြင်းအားဝင်လည်းကောင်းမွန်စေပါတယ်။နံပါတ်5ကတော့ Echinacea လို့ခေါ်တဲ့ပန်းမှာကျွန်တော်တို့ဒီဟာဆိုရင်လည်း feign ကထုတ်တဲ့ဆေးရှိပါတယ်။ Echinacea ကိုကိုကန်အားစနစ်မြင့်တင်စေလို့လည်းသိရှိကြပါတယ်။ဒီဆေးဘဝင်ပစ္စည်းအားဆိုရင်တော့ကျွန်တော်အေးမိခြင်းကိုကုသရမှာနာမည်ကျော်ကြပါတယ်။လေးလံမှုတွေအရဆိုရင်ခန္ဓာကိုယ်အတွင်းမှာကိုကန်အားနဲ့သက်ဆိုင်တဲ့သွေးပြူဥပမာဏကိုတိုးပွားပြီးတဲ့အဖြစ်အုံနောက်ကင်စာကုသရမှာလည်းကျွန်တော်အထောက်အကူပြုပါတယ်။နံပါတ်6ကတော့သွေးမြစ်ဖြစ်ပါတယ်။လေးလက်ချက်ဒီအရာသွေးမြစ်မှာကင်ဆာတိုက်ရိုက်ဖြစ်နိုင်စွမ်းရှိတယ်လို့ဆိုပါတယ်။ဒီသွေးမြစ်ကဆိုရင်ကင်ဆာအကျိတ်တွေကိုတိုက်ခိုက်နိုင်တယ်လို့ကျွန်တော်တို့ပြသပြီးလည်းဖြစ်ပါတယ်။နောက်တစ်ခုကဆိုရင်တော့ extra glass လို့ခေါ်တဲ့တရုပ်ဆေးဘဝင်အပင်တစ်မျိုးဖြစ်ပါတယ်။အဲ့ဒီအပင်ဟာဆိုရင်ကျွန်တော်ကိုခံအားစနစ်ကိုထောက်ပံ့ပြီးတော့ခန္ဓာကိုယ်ကနေပြီးတော့သဘာဝအတိုင်း interferon ထုတ်လွှတ်မှုကိုလှုံ့ဆော်ပေးပါတယ်။ဒီဟာဆိုရင်ကျွန်တော်လေလွင့်နေတဲ့ဆဲတွေကိုကျွန်တော်ကိုခံအားစနစ်ကနေပြီးတော့ရှာဖွေပေါ်ထုတ်ဖို့အတွက်ကူညီပေးပါတယ်။နံပါတ်၈ကတော့ butcher broom လို့ခေါ်တဲ့ဆေးပင်တစ်ခုပါ။ဒီဆေးဘက်ဝင်အပင်မှာဆိုရင်တော့ပါဝင်ပစ္စည်းရာဆိုရင် rescue ginning လို့ခေါ်ပါတယ်။အဲ့ဒီပါဝင်ပစ္စည်းမှာဆိုရင်သူ့ရဲ့ခေါက်သတ္တရအကျိတ်ကိုသေးစီပြီးတော့ဒီအယိုးဖြစ်ပေါ်မှုကိုကျွန်တော်စန့်ကျင်တဲ့စွမ်းရည်ရည်ရှိပါတယ်။နောက်တစ်ခုကတော့ founder grow လို့အတန်ထွက်မယ်ထင်ပါတယ်။ကျွန်တော်ဒီဟာကတော့ကြာ English အတန်အတွက်မဟုတ်လို့အတွက်ကျွန်တော်မှားကောင်းမှားနိုင်ပါတယ်။ဒီအပင်ရအခောက်ကဆိုရင်ကျွန်တော်အစွမ်းထက်တဲ့ကင်ဆာဆန့်ကျင်ပစ္စည်းလို့တောင်ကျွန်တော်တို့ပထမဦးစွာတွေးထင်ကြပါတယ်။ဒါပေမဲ့လို့နောက်ပိုင်းမှာသူ့ရဲ့လုံဆောင်မှုတွေကဆိုရင်ကျွန်တော်တို့ bacteria တွေမှုနဲ့ဒီအနုစည်းဝါးပိုးကောင်တွေတောင်မှနောက်ထပ်တိုက်ထုတ်နိုင်သေးရလို့ထပ်မံသိရှိကြရပါတယ်။ဒီလုံဆောင်မှုမှာဆိုရင်ကျွန်တော်တို့ဒီအချို့အသေးကင်ဆာဖြစ်ပွားနိုင်မှုကုသဖို့အတွက်လုံလောက်ပါတယ်။ပါဝင်ပစ္စည်းတွေအပေါ်လိမ့်လာမှုအဖြစ်တွေအရဆိုရင်၎င်းမှာပါဝင်တဲ့ quinoxes လို့ခေါ်တဲ့ပါဝင်ပစ္စည်းအရဆိုရင်ကျွန်တော်တို့ကိုခံအားကိုတန်မာစေပြီးတော့သွေးနဲ့ပြန်ရည်ကျော်ကင်ဆာတွေကိုကူညီရဖို့ပေါ်ပါတယ်။နောက်နံပါတ်30ကတော့ sweet warm hoot လို့ခေါ်ပါတယ်။ကျွန်တော်မြန်မာအခေါ်ဝါတော့တင်နှခိုင်းခေါ်မက်တီတို့လို့လိမ့်လာသိရှိရပါတယ်။ဒီအပင်အားဆိုရင်လည်းကျွန်တော်တရုတ်ဆေးဘက်ဝင်အပင်တစ်မျိုးဖြစ်ပြီးတော့ငါပြားကာကွယ်ဆေးတချို့ထပ်ပို့ပြီးတော့အစွမ်းထက်တယ်လို့သိရှိရပါတယ်။ပြီးတော့ဒီကောင်အားဆိုရင်ဒီအနုစည်းဝါးပိုးကောင်တွေနဲ့မှုတွေကိုလည်းကောင်းစွာတိုက်ထုတ်ပြီးနိုင်တယ်လို့သိရပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်ဒီနေ့ပြဆက်သွားပေးတဲ့အကြောင်းရင်းကတော့ကျွန်တော်သေးအောင်သက်ဝါ ABCDE ဆိုတဲ့ပိုး၅မျိုးနဲ့သူတို့ကိုကာကွယ်ဖို့အတွက်ဆေးဘဝင်ပစ္စည်းလေးတွေ၃မျိုးအကြောင်းကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ကျွန်တော်ဒီအကြောင်းကနည်းနည်းတင်ဆက်သွားတာရှင်းသွားတာဖြစ်တဲ့အတွက်ကြောင့်မလို့ပိုင်း၄ပိုင်းခွဲပြီးတော့တင်ဆက်မယ်လို့ကျွန်တော်စဉ်းစားထားပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်ရဲ့ YouTube channel မှာဆိုရင်ကျွန်တော်ပြောနေချာအတိုင်းပဲဒီကဏ္ဍမျိုးစုံကိုကျွန်တော်လေ့လာရှာဖွေပြီးတော့တင်ဆက်ပေးနေရဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးပြုလုပ်ပေးထားကြဖို့ကျွန်တော်တောင်းဆိုလိုပါတယ်။ဟုတ်ကဲ့ပါ။ကဲဒီနေ့တော့ဒီလောက်ပါပါခင်ဗျာ။တာတာ။